အဲ့ဒီဟာတွေအကုန်စက်ကူအောင်မနော်ဟုတ်ကဲ့ဒါလမ်းလျှောက်လာပြီဆိုတော့မတော်ဝမ်းသာပြီဖြစ်ရတယ်နော်ဒီမှာလေဖြတ်ပြီးကြီးရင်တပတ်ဆက်ရက်ပဲ3ရက်အနိုင်တာတစ်ခုပေါ့နော်အဲ့ဒီတာတစ်ခုမြန်မြန်လေးပြန်ကောင်းတယ်ပေါ့ဇာကြီးကဒါနှစ်လကြာပြီးတော့မှဒီကိုရောက်လာလာဖြစ်တယ်နော်နာမည်လေးပြောဦးထွန်းထွန်းဘာမှနေတာတော့စိတ်မဝင်ဘူးဝိုင်းနေတာကြီးစိတ်ကြီးမကွေးတိုင်းဒေသကြီးစိတ်ကြီးဆိုင်ဖြစ်တဲ့ယောဂါဒီဖြစ်တာဒီဖြစ်တာဘယ်လောက်ကြာပြီလဲနှစ်လနှစ်လပြီးတော့မှဒီရောက်လာတာပြီးတော့မှဒီရောက်လာအရင်ကဘယ်လိုလာရလဲခင်ဗျာကတ်နေလာအဲမြူလန်နဲ့အဲမြူလန်နဲ့ကတ်နေလာလားလမ်းလျှောက်လို့ရလားလမ်းလျှောက်မရဘူးလုံးဝမလျှောက်နိုင်ဘူးဒီမှာဘယ်နှကြိမ်ကူးလိုက်ရတော့ဒီဘယ်တကြိမ်ပဲကူးတယ်နှစ်ကြိမ်နှစ်ကြိမ်ပါလဲဒါလည်းဆို3ကြိမ်ပေါ့နှစ်ကြိမ်မြောက်မှာပဲလမ်းထားလျှောက်သွားတယ်ไม่ใช่เออปฐมาตะฉิงกูโดนบลูนี่โดนปฐมาตะฉิงกูว่ากูโดนตึดอ่ะกูเนี่ยเราเนี่ยมาตึดอ่ะเนี่ยเราหนีไปโดนมาตัดตาดุริยะตะฉิงจ้ะเหรอดุริยะตะฉิงเนี่ยเราจะลงลงช่องไหนวะลงกางๆช่องไหนวะพี่เนาะเสียเยอะเลลุ้งๆเผ็ดตัวละพยันตัวละหมดตึดอ่ะเผ็ดว่ะเดี๋ยวพยันตัวละก็เมี้ยนเลยเผ็ดตัวเลยสุดะนี่ตาตะคู่มาจ้ะเหรอเลหาตะแยมาหมดตะแยเนี่ยเปียวรู้ไม่เอาตัวสักกันมินิอะไตน่ะนาอีอะไตน่ะตะคู่เนี่ยตัวအရန်အကျိုးတွေကဆွဲတော့လာတော်တော်ဆွဲတယ်ချုပ်တို့တွေ့မလားကွေးကောက်နေတာပဲနော်ကွေးကောက်နေတာနော်ဒါနှစ်လကြာပြီးတော့မှဆရာကြီးကဖြတ်ပြီးတော့မှရောက်လာနေတာအမ်မြူလန်နဲ့လာတဲ့အနေထားအမ်မြူလန်တော့မှဆရာကြီးကပ်ပေါ်မှာတင်လာတဲ့အနေထားနှစ်ကြိမ်မြောက်မှာပဲဆရာကြီးလမ်းလျှောက်သွားနိုင်တဲ့အပေါ်မှာရင်ထဲမှာဘလို့ပီတိဖြစ်ရတော့ဝါးသားလို့မဆုံးဘူးဝါးသားလို့မဆုံးဘူးဟိုမကွေးကနေလာတာဟုတ်လားကွေးကနေစိတ်ကွေးနေတာဟုတ်ပြီတားကဘာတော်လို့တူတူဟိုကိုဦးလေးအဲ့လိုလမ်းထားလျှောက်တဲ့အနေထားပေါ်မှာရင်ထဲမှာဘလို့ပီတိဖြစ်ရတော့လာချာလာလို့ပြောတာပေါ့ဝန်းတာတာပေါ့ဝန်းတာတာပေါ့အရင်ကဘလို့နေရတော့ဆရာကြီးကဒီတော့ကကြောက်လို့တင်ပြတယ်သူချက်တော့ကလမ်းမလျှောက်နိုင်ဘူးလမ်းသူဆွဲနေဟုတ်ရတယ်သူဆွဲနေသူဆွဲနေသူကြီးဆွဲနေတာနော်အဲ့လိုဖြစ်နေတာတချမ်းကြီးဆွဲနေလုံးဝမလျှောက်နိုင်ခဲ့ဘူးနော်အခုဒါလမ်းလျှောက်နိုင်သွားပြီဆိုတော့အဲအခုဒါမကွေးကိုပြန်ပြီးပြီလားကိုကိုပြန်ပြန်သေးဘူးမပြန်သေးဘူးဆက်ရှင်ဆောင်ပြီးတော့ကုနေနော်အခုဘယ်နေပေးထားလဲနောက်တစ်ပတ်တော့ကြာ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 ဘုဒ္ဓဘုလို့ပြောလိုက်ပြန်ပြောင်းလိုက်နော်ဘုဒ္ဓဘုလို့ပြောလိုက်ဘုဒ္ဓဘုတော့ကြာနေရကူမယ်မဟုတ်အင်္ဂါတော့ကြာလို့ပြောလိုက်နော်အများဝေးလို့လာလာနော်အင်္ဂါတော့ကြာနေရဖိကူလိုက်လို့ရှိရင်တော်တော်လေးတိုးတက်လာလိမ့်ဒါအခုတော့မှပဲနှစ်ကြိမ်မြောက်မှပဲလမ်းလျှောက်နိုင်ခဲ့ပြီနော်အဲဒါအခုလိုမျိုးယုံကြည်နဲ့လာရောက်ကုသိုလ်ပေးကုသမှုခံယူတာကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဒါလို့ရှိရင်ကိုကျွန်တော်စစ်ဆေးမှာတွေ့တာအဲစကူတော့စကားတွေလည်းဘရုံးနေတော့အခုစကားကြီးလည်းပြီးလာတယ်ဟုတ်ပြီလားအဲ့ဒီပြီးတယ်နော်စကားကြီးလည်းပြီးလာပြီနော်ဟုတ်ပြီဖရာဦးချဖရာဦးချကဲတက်ရှိကျမ်းမှာစိတ်ချမ်းသာလုံးဝဆန္ဒအားလုံးတစ်လုံးတစ်ဝါကြီးပြီးပြည့်ဆန္ဒရရှိပါစီငါဆရာကြီးကျမ်းကျမ်းမှာချမ်းချမ်းသာသာရှိပါစီဗျာဟုတ်ပြီကျမ်းကျမ်းမှာချမ်းသာရှိပါစီဟုတ်ပြီရပြီသွားလို့ရပြီအေးလုံးဝမတည့်ပါဘူးဝတ်သားဖဲသားပဲဟုတ်ငါတော့လုံးဝမတည့်ပါဘူးဒီနေ့လုံးဝရေမချိုးပါနဲ့မနေ့ဖြစ်မှချိုးပါနော်ရေချိုးရင်ပါစားတယ်မှာရေငုံထားခြေစစ်ဒူးစစ်ခါအဲ့လိုမှချိုးရေချိုးပြီးအောက်ကပစိုးလဲပြီးဆိုတော့မှငုံထားတဲ့ရေထွေးထုတ်ဟုတ်ညချင်းငချင်းမှုမြင့်လုံးဝမတည့်ဘူးနော်ဟုတ်လားညချင်းဟုတ်ကျွန်တော်တို့နောက်ပြီးတော့ကျက်စီထမင်းထောပတ်ထမင်းဓာတ်ပေါက်ထမင်းတက်စာတွေအစီအစိမ့်တွေလုံးဝမတည့်ဘူးအဲ့ဒါကြီးရှောင်ပြီးအငန်နေမစားနဲ့နော်သွားကြာကျေးဇူးပါကြာတယ်သားကြည့်မယ်ကိုဘကူထမယ်အင်္ဂါတောက်ကြလို့ပြောလိုက်ပါအင်္ဂါတောက်ကြလို့ပြန်ပြောင်းလိုက်နော်သိလားဟုတ်ပြီအင်္ဂါတောက်ကြပြန်ပြောင်းလိုက်ပါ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 အနေထားကြမှာသူကရောက်လာတဲ့အမ်မြူလန်နဲ့ရောက်လာတဲ့အမ်မြူလန်ကျွန်တော်တို့ကပ်ပေါ်မှာတင်လာတဲ့အနေထားလုံးဝမလမ်းမရှောင်းနိုင်တော့တဲ့အနေထားတစ်ခုမှာပဲသူရဲ့ကုသကအားကောင်းလာတဲ့အတွက်ကြောင့်နှစ်ကြိမ်မြောက်နေပဲသူကလုံးဝမှလမ်းထားရှောင်းနိုင်ခဲ့ပြီလက်ကြံသေးတယ်နော်သူဘက်တစ်ချမ်းလုံးဖြတ်တဲ့ဖြတ်သွားတာဖြန်းသွားတာမဟုတ်ဖြတ်သွားတဲ့အတွက်ကြောင့်ဒါဖြတ်သွားတာပူဆိုးတယ်နော်ဒီဖြတ်သွားတာပူဆိုးတယ်ဖြန်းသွားတာမြန်မြန်ဆန်ဆန်နဲ့ပြန်ကောင်းတယ်နောက်တစ်ခုကဖြတ်သွားတာကနည်းနည်းလေးတော့ကုသမှုခံရသေးတယ်ဒီသဘောပဲတိုးတော်လည်းပဲမြန်မြန်ဆန်ဆန်လေးနဲ့ပဲသူကနှစ်ချိန်မြောက်မှာပဲဒန်တာလျှောက်ပြီးတော့မှ
ါတော်တော်လေးကိုပဲကောင်းမှုခဲ့တယ်။စကားပြောတဲ့နေရာမှာအရင်က blue blue တွေနဲ့အခုဆိုရင်သူစကားပြောတဲ့နေရာမှာတော်တော်လေးလည်းပြပြတက်တာယူဖြစ်လာခဲ့ပြီ။အမှန်တန်ကိုပဲပါရင်ဖြစ်ရတာဝမ်းသာပီတိဖြစ်ရပါတယ်ဒီသဘောလေးပါ။ကျွန်တော်မျိုးတွေအားလုံးမင်္ဂလာနဲ့နဲ့ခင်ပါလို့ပြောချင်ပါတယ်။မျိုးတွေလည်းကျမ်းမာယူအထူးကုစိုက်ကြပါ။ကျမ်းမာရေးကောင်းမှသာလျှင်ကျန်တဲ့အကြောင်းတရားတွေအားလုံးကိုပြုလုပ်နိုင်မှာဖြစ်ပါတယ်ဒီသဘောလေးပါပဲအဲ့တော့ဆက်လက်ပါရင်ဖြစ်ရမယ်အမျိုးကြီးအများကြီးကြံရှိသေးတဲ့အတွက်ကြောင့်တူတူတယောက်မကြံကာလရပြုရင်ကျွန်တော်မျိုးကြီးအားလုံးပဲတက်ရှိလို့ကြံမာကြပါစေဗျာ